ကျွေးဝယ်သွားရဲ့သူတော်များအခုကျမှတဲလီလို့ကိုလေစိတ်သားတို့လေးစားမအောင်လေစိတ်သားမစားဘူးခဏအပဲစားမယ်အပဲလေးစားမယ်ဒီနေ့တော့ငါစိတ်သားတို့တော့မှအကျွေးတော်နဲ့မှမနေဘူးမှအသေးလေးလေးမရအောင်အပဲစားရင်တော့ဘာဆိုတော့မှတော့တည့်ရမှာပါမလားအလုပ်ကျွေးသွားတယ်နဲ့မေ့ရတယ်ဒီနေ့တော့အသေးကိုကိုယ်တိုင်ကြောက်ပြီးတော့တော့ဝိုင်းပဲလေးစားမယ်အပဲလေးစားမယ် ကျွန်တော်ယူလို့ပြောတာပေါ့အားလေးကျမမသိဘူးအဖအားလေးအကုန်လုံးမရှင်းနဲ့ဟမ်ငါရှင်းရမယ်ဟုတ်တယ်ဟာဆိုပါပါပဲကွာအမလေးအေးသားရင်လုံးပါလေအသေးလေးအမလေးတို့မတန်နေတော့ဝဲပြီအသေးလေးကတော့ကပ္ပစံနဲ့ဝဲပြီ